ဒီကောင်ဆိုကျွန်တော်အချစ်တော်ပဲဘာမီဖိုက်တိုအဗီနိုပေါ့ဆိုတော့ဒီကောင်ဆိုရှူတင်နေခဏခဏကြာလိုက်ခဲ့တယ်ဟုတ်ကဲ့ဒီကောင်အီကောင်နာပေါ့ပုတ်တင်အကြီးမျိုးနယ်ပေါ့ဒီကောင်ဒီကောင်မုံကြီးအရင်ကြိုက်တယ်ဒီကောင်ဖဲရက်ပြဖဲလို့ခေါ်တယ်ကျွန်တော်ဒီမှာအခေါ်သုံးမယ်ဆိုရင်ကျွန်တော်မွေးပါမျိုးစိတ်ပဲနီးစုံပြောမှာပေါ့ကျွန်တော်ဒီကောင်နေတန်ကြီးဆိုကိုရှစ်သိန်း
ဒီကောင် tree fight တုံးပြ tree fight တုံးကျွန်တော်တို့အပေနေပုံအဲ့လိုခွေပြီးနေရကြတယ်ဒီကောင်เนี่ยဟုတ် Savanna monitor ပေါ့ကျွန်တော်ဒါကဖို့မျိုးပဲပြောမှာကျွန်တော်ဟုတ်ကဲ့ဒီကောင်နေလည်းပဲကျွန်တော်တက်ဆုံးနိုင်အဓိကတက်ဆုံးနိုင်နေသွားခြင်းနဲ့အဓိကတော့အေးဆိုသေးဟိုဟိုဆိုင်အကြီးဖွင့်ပြီးတော့တက်ဆုံးနိုင်နေသွားခြင်းနဲ့ညီလာပါဟုတ်ကဲ့ကိုမင်းလာပါကြောဟုတ်တယ်သူ့အစာကျွေးတဲ့နေ့ဟုတ်စတင်ခဲ့တော့အဓိကတော့အကောင်နေချစ်တဲ့စိတ်ကပဲစတာပေါ့အဓိကအရင်တော့ငားလေးကြွက်လေးရေမှုပြည့်နေနောက်ဆုံးဒီ exotic bird တွေပဲ carrier ပဲဖြစ်သွားတာပေါ့ဟုတ်2018အဲ့ဝင်ကျင်လောက်စမှုပြည့်ဟုတ်ကဲ့ဒီကောင် iguana ကိုပုတ်တင်အကြီးမျိုးနေပေါ့ဒီကောင်ဒီကောင်ဒီကောင်မုံကြီးအရန်ကြိုက်ပေါ့ဆက်ပါလားဟုတ်တယ်ကိုဒီကောင်အရွက်တွေအသီးနှံတွေပေါ့ဒီကောင်အကြိုက်ဆုံးကတော့လို့မုံညင်းဟောဟိနုနယ်ဆက်လက်အလိုမပြောသေးပေါ့အဲ့ဓာတ်ကြိုက်တယ်ဒီကောင်ဒီကောင်9နှစ်ဝင်ကျင်လောက်ရှိသွားတယ်အထီးလားအထီးလေးဟုတ်အထီးမချစ်တဲ့သူတော့ကတော့ဒီကောင်ကြောက်ဖို့ကောင်းတယ်ဘာလို့ဆိုသူတို့ပုံစံကသူတို့တော်တော်များများဒီကောင်အသားစားတဲ့ကောင်လို့ပါထင်ကြတယ်ဒါပေမဲ့အဲ့လိုမဟုတ်ဒီကောင်နဲ့တက်တက်လို့တမားတယ်ဒီကောင်ကအရွက်တွေအသီးနှံတွေပဲစားတယ်ဒီကောင်အဲဒီကောင်ဆိုဟိုအပေါက်ဆိုင်အရွက်ဆိုဟော9000 6000ဝင်ကျင်ပေါ့ဒီ site ကတော့တန်ဖိုးဖြတ်မရတော့ဘူးဒီကောင်နဲ့ဟုတ်ဒီကောင်နဲ့တက်တန်းရှိတယ်ကိုတက်တန်းရှိတယ်အနည်းဆုံး30ဝင်းကျင်လောက်ဒီနေနိုင်တယ်တော်တေချာ view site မွေးမယ်ဆိုတော့ဆောက်မွေးကျင်တာကျွန်တော်ဘူးမှမတူတဲ့အကောင်ပေါ့အဲဒီလိုတစ်ဖြစ်နေတဲ့အကောင်ကျွန်တော်ကြိုက်တယ်ဗျအရင်ငယ်တော့ဆိုကျွန်တော်ရုပ်တွေဆိုလည်းဂေါ်စီလာရုပ်တွေပါကြိုက်တော့ကျွန်တော်ကြီးလာတော့လည်းကျွန်တော်အဲ့လိုဂေါ်စီလာနဲ့တူတဲ့အကောင်တွေကိုကြိုက်တာပေါ့အဲ့တော့ကျွန်တော်အဲ2018လောက်မှာကျွန်တော်အဲ့တော့ online မှာပဲကျွန်တော်မွေးကျင်တော့ live စုံစမ်းနေတယ်အဲ့တော့ကျွန်တော်လိုဒီမှာဒီနိုင်ငံမှာမွေးနေတဲ့လူတွေလူနည်းစုတွေ့တယ်ပေါ့အဲ့မှာစပြီးတော့ကျွန်တော် join ပြီးတော့စမွေးဖြစ်တာပေါ့ဟုတ်ဟုတ်အဲ့ဆိုပရိစမွေးရောလေအစားတော့လက်မခံဘူးပေါ့ဘာလို့ဆိုမွေးတွေပါရဒီမှာလူကြီးတွေအများစုကကျွန်တော်ဟိုအနေရရှိတယ်အစိတ်ရှည်ပဲထင်ကြတာနောက်ပိုင်းအဲ့လိုပြောပြရင်းနဲ့ဟိုလက်ခံလာပေါ့လက်ခံလာလောက်ခဲ့ရတာပေါ့ကျွန်တော်ဟုတ်ဒီကောင်ကဘရက်တွေပေါ့ဟုတ်တယ်ကိုဟုတ်တယ်ကိုဘရက်တွေကိုလို့ခေါ်ရဒီကောင်ဒီကောင်ဗိုက်စာနဲ့ကျတော့သူကပါကျွေးရတာလေဒီကောင်အင်းဆက်တွေစားရတယ်အင်းဆက်တွေသူ့ကိုလည်းအစာကျွေးရအောင်မယ်ကျွန်တော်စားပါတော့ဝါဘူးအရင်ကြိုက်ဝါဘူးတွေဘာဘူးကြိုက်တယ်ဆက်လက်ကြိုက်တယ်ဒီကောင်ဒီနိုင်ငံမှာဟိုဗုဒ္ဓဘာသာဆိုတော့ကျွန်တော်တို့အချို့ကြအရှင်မကြွေးကြင်ကြအောင်အဲ့တို့ကြောင့်တော်တော်များဟိုမွေးဖို့မွေးကြင်မယ်အစအဲ့အတွက်အစပြဿနာကြောင့်မွေးပြကြဘူးဘောနော်အဲသူတို့ကလည်းဟိုအရှင်ပဲကြွေးမှာသူတို့တက်လိုအပ်တဲ့အဟာရဓာတ်ကဖြစ်မှာလीဟုတ်လားဘောဘောဒီလိုတိုင်ရရရဟုတ်ရဘောကျွန်တော်အချစ်တော့အဲဒီမှာဆိုဒီကောင်ပေါ့ဒီကောင်လိုအသေးတွေပေါ့ကျွန်တော်အသေးတွေရှိရဲကျွန်တော်ဘယ်ရက်တွေပုံမှန်အသေးလေးတွေရှိရဲဟုတ်တာအပေါ်ကနေတူတူပဲတူတူပဲဗျမော့တွေတော့မတူတော့ဘူးကျွန်တော်မော့တွေတော့မတူတော့ဘူးကျွန်တော်ခိုးချင်စင်းနေဆိုရင်7900တော့အဲ့ဝင်ကြအနည်းဆုံးဖြစ်သွားပြီကျွန်တော်ဟုတ်ဟုတ်အောက်ကကင်းလင်ရှော်ဗျဟိုပေါ့ blue tan skin ပေါ့ကျွန်တော်ရှာပြရှာပြကင်းလင်ရှော်လို့ခေါ်တယ်ဗျဟိုကင်းလင်ရှော်ဆိုအရင်နေ့ကကျွန်တော်တို့ယူနေနေကဒီမှာကင်းလင်ရှော်ဆိုအစိမ့်ရှိတယ်ကျွန်တော်တို့စေးမမီဘူးလို့ပြောကြတယ်ကိုကျွန်တော်တကယ်တော့မဟုတ်ဘူးကျွန်တော်ဗေးကင်းလင်ရှော်မှာဟိုဒီနိုင်ငံမှာရှိတဲ့ကင်းလင်ရှော်လဲဆိုဟိုအစိမ့်မရှိတဲ့ကောင်လေးအများကြီးပဲကျွန်တော်ဒီကောင်ဆိုလည်းအစိမ့်မရှိဘူးဒီမှာအေးဆေးပဲဒီကောင်လေးအစားဆိုကျွန်တော်တို့ဟိုအင်းဆက်တွေစားရတယ်ကျွန်တော်တို့အသားတွေငားတွေပြီးတော့ခွေးစာကြောက်တွေစီတုပ်ဘူးတွေအဲ့လိုအဲ့လိုမျိုးစားရတယ်ဟုတ်
ဈေးနှုန်းနေနဲ့ဒီကောင်နေ4သိန်းဝန်းကျင်ပေါ့အဲ့ဝန်းကျင်တော့စားရှိတယ်ဟုတ်ဈေးနှုန်းတစ်ခုတော့ရှိတယ်နော်ဟုတ်တယ်ဟုတ်ဒီမျိုးစိတ်ကကြာတာမြန်မာနိုင်ငံမှာရှိတယ်မျိုးစိတ်အဲမရှိဘူးပြဒီကောင်ဩစတြေးလျဘက်ကအဓိကမျိုးရင်းပေါ့ဒီကောင်နေဟုတ်အဟုတ်ကဲ့အဓိကဒီ exotic pet တွေကျွန်တော်တွင်းတာတော့ Thai Vietnam တရုတ်တို့ပေါ့အများဆုံးတွင်းတာဆိုတော့ Thai မကနေတွင်းပြီးတော့ရောင်းပေးတယ်ပေါ့ပစ္စည်းဆိုလည်းကျွန်တော်တို့သူတို့နဲ့ပတ်သက်တဲ့ပစ္စည်းဆိုလည်း Thai မကပဲအများဆုံးပေါ့ဟုတ်โอเควานามาไปลงไม่เอาเปะดิก่อนวานายิงแค่ไปเปะลงรู้ยามาดิก่อนเนี่ยดิบาลุโซกวยจองกวยจองโลกองนี่ละหมอเอโซติบัดดิဖြစ်တယ်หลูใจเนได้กองนี่บ่อู้จริงๆဟုတ်ဟုတ်แกจนเราเล็กชื่อแกเนี่ยจนเอโซติบัดบัดดิโอเวจนยาวเนโหลจินได้ตัวอีชื่อแหละจนยาวไปเลยบ่จนเยติอ่ะโหยังคักแกบาลุโซดีนายแกมาโหยังหลูมวยมากเปะดิบาลุโซเอโซติบัดดิဖြစ်เนี่ยตัวจ๊ะလူလူလဲကြောက်ကြတယ်လေဒီကဒီကောင်လေးဆိုအနေရှိရပဲထင်ကြတယ်အဲ့တော့ကြောင့်ဟိုတစ်နှစ်နေလို့တစ်ခေါက်နှစ်ခေါက်တောင်ရောင်းမရတဲ့ခါကြီးလည်းရှိခဲ့ကြအဲ့လိုအကြောင်းလေးဟုတ်အဲ့လိုအချိန်လေးလဲကျွန်တော်ဘလို့ဖြတ်တန်းခဲ့လဲဆိုတော့ကျွန်တော်ငါမွေးရလဲဖြစ်တယ်ပေါ့ဒါငါအကောင်လေးငါမွေးရတယ်ပျော်တယ်ဆိုပြီးတော့ပဲဒီလိုပဲရက်တည်လာရပေါ့ကျွန်တော်ဟုတ်အပေါ်ကကျွန်တော်အိန္ဒိယစတားလေးပေါ့ကျွန်တော်အိန္ဒိယစတားလေးလေးကျွန်တော်ဟုတ်ဒီမှာတော်များအယူကကျွန်တော်တို့လိတ်ဆိုရင်ရေမမနေတင်ကြကျွန်တော်တို့လိတ်ကကျွန်တော်ရေလိတ်ကုန်းလိတ်အဲ့လိုရှိရပြတချို့ကြတော့အဲ့လိုမတိဘဲနဲ့တချို့ဟိုဖျားကန်နေမှာသွားလွတ်တာတော့ရှိတယ်ကုန်းလိတ်တွေလေအဲ့ကြရေနစ်တေးရတော့ဖြစ်တတ်တယ်ပြအဲ့လိတ်ထဲမှာဆိုလို့ရေလိတ်ကုန်းလိတ်ဆိုတာရှိပြီဒီကောင်ဆိုကျွန်တော်အချစ်တော့ပဲ Bami Fight ကို Avino ပေါ့ဟိုသူတို့ဒီကောင်ဆို shooting နေခဏခဏကြာ live ကရတယ်ကျွန်တော်အဲဒီကောင်နေမွေးတွေဒီကောင်နေကအဓိကတော့ဟိုအစာနဲ့မှားပြီးတော့ဟိုလက်ကိုဟတ်တာတော့ရှိတယ်ပေါ့အစဥမာကျွန်တော်တို့ကြွက်ကြွေးမှဆိုကျွန်တော်တို့လက်နဲ့လက်မှကြွက်နဲ့ရောသွားပြီးတော့ကြိုက်တာပဲရှိတယ်အဲ့တော့ကြောင့်ကျွန်တော်ကြွေးမှဆိုညက်သုံးပေးရတယ်ပေါ့တချို့ဒီအမွေးတဲ့လူတွေကကျွန်တော်တို့ဟိုလက်နဲ့ကြွေးကြတာများတယ်အစကိုလေအဲမလုတ်တင်တဲ့အချက်ပေါ့ကျွန်တော်ညက်နဲ့ကြွေးပေါ့အဓိကတော့ safe ဖြစ်တယ်ပေါ့ဒီကောင်ကျွန်တော်ခံမှာ8ပေ10ပေ10ပေလောက်ရှိပြီပေါ့10ပေ9ပေလောက်ရှိပြီပေါ့အမလေးပဲဟုတ်ဒီကောင် black and white တဲဘူးပေါ့အဲမြန်မာလိုနေစတာကျွန်တော်ဖုတ်ပဲပြောမှာပေါ့ကျွန်တော်တော်တော်များပြောကြဟိုလက်တိတ်တယ်ဟိုအယုံအတင်နဲ့လက်တိတ်တယ်ဗျပြောကြတယ်တကယ်တော့ဒီကျွန်တော်အမြင်ကတော့ဒီဟိုတရိတ်ဆန်တကောင်လို့ပဲမြင်ပါကျွန်တော်အဲ့အပြင်ဟိုဘာအမြင်မှမရှိဘူးကျွန်တော်ဒီကောင်နေနဲ့ပါကျွန်တော်တနေ့ပုံဆုံးနေပါပေါ့ကျွန်တော်ဟိုအဓိကတော့ဒီကောင်တွေပေါ်ချစ်တယ်ပေါ့တရားအချစ်တဲ့စိတ်နဲ့ပဲကျွန်တော်ဟုတ်ဒီကောင်တွေမွေးခြင်းနဲ့သူတို့ကလိုအပ်တဲ့ပစ္စည်းမဝယ်ခြင်းကြောက်ဘူးပဲအခုမှငါးလေးတွေပါလေးမျိုးပဲကျွန်တော်အော်သူတို့တက်လိုအပ်တဲ့အောက်ဆီဂျင်တွေဟိုဖစ်တာတွေရည်သက်ဆက်စနစ်တွေလိုတယ်ပေါ့အဲ့လိုပဲဒီကောင်တွေမွေးမဲ့ဆိုရင်အဲ့လို UV မီးတွေပေါ့ဆပ်ပလီမန့်အနေနဲ့ကယ်ဆီယမ်မာတီဗီတာမင်းအဲ့ကောင်တွေထည့်သုံးပေးရတယ်ပေါ့ဟုတ်ဒီကောင် 35 တုံးပြ 35 တုံးကျွန်တော်တို့အပေနေပုံမှာအဲ့လိုခွေပြီးနေရကြတယ်ဒီကောင်တွေဟုတ်ဒီနိုင်ငံမျိုးသိမ်းပေါ့ဟုတ်ကျွန်တော်ရှိမှာအနည်းဆုံးနိုင်ငံ6နိုင်ငံလောက်ကအကောင့်ကြီးရှိတယ်ပေါ့ဟုတ်သူအတန်ကြီးတော့ကျွန်တော်6သိန်းဝန်းကျင်လောက်ရှိတယ်ပေါ့ဟုတ်အော်ဒီမှာတို့များမွေးဆိုရေဟိုကြောက်ကြတယ်ပဲအေးဟိုအဓိကကျွန်တော်တို့ဒီမွေဆိုရင်ပေါ့ဒီမွေဆိုကျွန်တော်တို့မဲနဲ့လားတကူလုံးရှားအစမဲအကုန်မဲဆိုကျွန်တော်တို့မွေဆိုးမွေဟောက်လို့ထင်ကြတယ်ပေါ့ဟိုအမှားမှားကြတယ်ပေါ့ဒီနိုင်ငံမှာကျွန်တော်ဒီကောင်ဆိုမက္ဆီကန်ဘလက်ဂင်းစနစ်လို့ပေါ့ကျွန်တော်တို့ဘာအစိမ်းမှမရှိဘူးဘာအနေမှမရှိဘူးကျွန်တော်တို့မျိုးရင်းကတော့ဟိုမက်ဆီကိုဘက်ကပေါ့အဲဒီမှာဆိုကျွန်တော်ဟောပေါ့အသေးလေးရှိရမယ်ဟိုအသေးလေးကျွန်တော်56စနစ်လို့ခေါ်တော့ပေါ့အပေါက်ကလေးပေါ့ကျွန်တော်တို့အာ8လဝန်းကျင်လောက်ပဲရှိဦးမယ်ဟုတ်ဟောသူအရောင်တော့မရှိဘူးနော်ဟုတ်တယ်ပေါ့ကျွန်တော်အဖြူရောင်ပေါ့ဟုတ်ဒါကြတော့ဘယ်လိုဒီကောင်ကြီးကအဓိကကျွန်တော်ထိုင်ဟိုထိုင်ဘက်ကပဲတွင်းတာပဲဟုတ်ဟောဟုတ်ဒီမှာပေါက်တာပေါ့ဒီမှာပေါက်တာမဟုတ်ဘူးဟုတ်ကျွန်တော်တို့အိမ်မွေးပတ်ဖြစ်ကျွန်တော်တို့ဟိုဖြစ်တာလူတွေဖောက်ထားတဲ့မျိုးစိတ်တွေပေါ့ဒီကောင်ဆိုကျွန်တော်တို့ဟောပေါ့အဲ rainbow border ပေါ့ကျွန်တော်တို့ mexican rainbow border ပေါ့ mexico ဘက်ကမျိုးတွေပေါ့ဆွဲဆောင်မှုရှိလဲဆိုတော့ဒီကောင်ကဟိုအရန်လာရပါဒီကောင်ပတ်တန်ဆိုတော့ဒီမှကျွန်တော်တို့ color ဆိုတော့ rainbow color လေးကိုပြီးနေရအောင်ပြီးလေးတွေပါတယ်ကျွန်တော်
ဒီကောင်အဲ frozen mic ပဲမွေးတော်မင်းများကျွန်တော်ကြွက်ပဲကြွေးရပေါ့သူတို့တက်လာတယ်တိတက်ဒီကရဲ့ကြွက်လေးဟုတ်ဒီကောင်တန်ချင်းဆိုကျွန်တော်တို့အခုဒီရွယ်ဆိုကျွန်တော်သိန်း20အထက်လောက်ဖြစ်သွားပြီဖူးငွေစင်းနဲ့ဆိုရင်တော့ဟုတ်ဒီမှာဆိုကျွန်တော် honus snake လို့ခေါ်တယ်ကျွန်တော် honus snake ချပါတဲ့ကျောင်းပဲနော်ဟုတ်တယ်ပေါ့ကျွန်တော် honus snake ဒီကောင်ကြီးကဒီကောင်ကြီးအကျင့်ရတဘာဝရဲရကောင်ကြီးဆိုရင်တော့ကျွန်တော်အော်ရန်သူနဲ့တိုက်လို့လို့သူတို့မနိုင်တော့ဘူးဆိုတော့တေးကြောင်ဆောင်ပလိုက်တာ။ပလေးတက်လုပ်ပလိုက်တာဒီကောင်ကြီးက။အမြင်ကတော့ကျွန်တော်တို့မွေဝေးနဲ့တူတယ်ပေါ့မွေဝေးအကွက်လေးနဲ့။ဒါပေမဲ့အစိတ်လုံးဝမရှိဘူး။ပုံမှန်ကြည့်နော်မွေဝေးပုံစံနဲ့ဟုတ်။အဲဒီကောင်ကြီးဟိုဒီကောင်ကြီးကသူပြောချက်ကတခြားမွေနဲ့မတူဘူး။နှာလေးကထော်တော်လေးရမ်းချဖို့ကောင်းတယ်။ကျူးဖြစ်တယ်ဒီကောင်ကြီး။ဒီမှာကျွန်တော်ဂဲကိုရှိရဲ့ကဲကိုရောရှိတော့ကြတာဘယ်လိုမြန်မာလိုတောက်တဲ့ပေါ့ဒီမှာပြောကြတာတော့ဒီမှာဒီပါကျွန်တော်ဒီမှာပြောမှဆိုတော့တောက်တဲ့မျိုးစိတ်ပဲပြောအောင်ပေါ့ကတ်သွားရင်ဝိုးကျိုးပြမှာပါတယ်ဟုတ်တယ်ဒီမှာအယူကဟုတ်တယ်ဟိုရင်ကကျွန်တော်တို့ပြောတောက်မဟုတ်ဘူးဒီမှာအယူကတောက်တဲ့ဆိုမိုးချိန်မှလို့ကွာတယ်မိုးချိန်ပြမှာကွာတယ်ပြောကြတယ်ဒါကြတော့မဟုတ်ဘူးဒီကောင်နေဆိုဒီကောင်နေဆွဲဆောင်တဲ့ချက်ကကျွန်တော်တို့မျက်နှာလေးတွေပြုံးနေတာလေဒီကဟုတ်တယ်ပြုံးနေတဲ့ချက်လေးနဲ့နာမည်ကြီးကြတယ်ကျွန်တော်တို့မျိုးရင်းကတော့အကောင်တော်များအော်စတြေးလျဘက်ကတိုက်ဘက်ကလာတာများတယ်ကျွန်တော်တို့ဟုတ်ဈေးနှုန်းနေတဲ့ကကျွန်တော်တို့ဒီမှာရောင်းကြတာအနည်းဆုံး1000ဝန်းကျင်လောက်အစရောင်းကြရတယ်ဒီကောင်ကဆာဗနာမိုနီတာကိုကျွန်တော်ဆာဗနာမိုတာမျိုးရင်းကအာဖရိကဘက်ကမျိုးရင်းပေါ့ကျွန်တော်အာဒီကောင်လည်းအမားလေးပဲကျွန်တော်အသက်က၄နှစ်လောက်ရှိပြီရော၃နှစ်ကျော်၃နှစ်ခွဲကျော်လောက်ရှိသွားပြီရောဒီကောင်ကြီးအသားငါပဲဒီကောင်ကြီးဆိုလဲကျွန်တော်ကြက်သားတွေကြိုက်တယ်ပေါ့ကြက်ပောင်တို့ကြက်သားတို့အဓိကစားတယ်ဟုတ်တန်ချေဒီကောင်ကြီးဆိုကျွန်တော်တို့ဒီမှာရောင်းတာဒီကောင်ကြီးအပေါက်ဆိုင်ပြီကျွန်တော်အရင်ကတော့ကျွန်တော်နှစ်သိန်းအောက်ပေါ့အခုဆိုအခုတိုင်းစီဘတ်ဈေးနဲ့ဒီငွေဈေးနဲ့ကျွန်တော်အနည်းဆုံးအပေါက်ဆိုင်ဆို၃သိန်းကျော်လောက်ဖြစ်သွားပြီဟုတ်ဒီကဖို့ဖို့မျိုးပဲပြောအောင်ကျွန်တော်ဟုတ်ဒီကောင်ကန်လို့မျောဒီကောင်လေးရလို့ကန်စင်ပြီးတော့ဒီကအငိမ်မူရတဲ့ကောင်ကြီးကန်တွေသူတို့တော့လည်းမကောင်းဘူးဟုတ်အင်းစတဲ့ဒီကစားဒီကောင်စားကဒီကပရစ်တော့ဝါပိုးတော့ပေါ့အဓိကစားရတယ်ပြီးတော့သူတို့မွေးမှဆိုဒီကဟိုဒီကောင်လေးကတပတ်ဝါမှဆိုသူတို့တောင်ကြယူတောက်တယ်ပြီအဲ့တော့ကျွန်တော်ရေဆက်တွေပေါ့ကျွန်တော်ထားပေးရတယ်တစ်ဆက်ရေးကြတဲ့ကြီးဒရစ်ပါအနေနဲ့ပေါ့လုပ်ပေးရတယ်ဟုတ်ဈေးနှုတ်ဆိုဒီမှာကျွန်တော်ရောင်းအပေါက်ဆိုင်ကျွန်တော်3သိန်းအထက်လောက်စားရှိတယ်ဒီကောင်ဖဲရဲပြဖဲရဲလို့ခေါ်ရကျွန်တော်တို့ဒီမှာအခေါ်တုံးမယ်ဆိုရင်တော့ကျွန်တော်မွေပါမျိုးစိတ်ပဲအနည်းဆုံးပြောရမှာပေါ့ကျွန်တော်တို့ကြိုက်လားကြိုက်လားဆိုတော့ဒီကောင်ဇိန်းဆိုတော့ကြိုက်တယ်ပဲဘာလို့ဆိုတော့သူတို့အနက်အရမ်းမှတ်တယ်သူတို့သခင်လောက်ပဲသူတို့အဆင်ပြေဟုတ်ဒီကောင်တွေကအဲ့လိုဟိုဘယ်လိုပြောရမလဲလူဇိန်းကြိုက်လို့မရဘူးအဒီကသူတို့သခင်လောက်ပဲအဆင်ပြေဟိုဝင်ဟိုတလက်ကြိုက်လောက်ပေါ့တလက်ကြိုက်လောက်ပဲအဆင်ပြေသူတို့ကဘာမှမလုပ်ဘူးလက်ထိုးတဲ့တောင်မလုပ်ဘူးရိုးရတဲ့တိရဲ့သူတစင်းဆိုတာတစင်းဆိုမြရအောင်ကြိုက်လိုက်တာပေါ့သူအကြောက်ပါရီစားတာဒီကောင်စားတာအဓိကကသူ့ကိုကျွေးကျွန်တော်ကြောင်စားတယ်ပေါ့ကြောင်စားကျွေးတယ်စီးတုပ်ဘူးတွေကျွေးတယ်ပြီးတော့အသားငါးကြီးစားတယ်ပြီးအသားငါးတော့အသေးမြစ်တော့ကျွန်တော်စားတယ်ဒီကောင်နေတန်ကြီးဆိုကို8သိန်း9သိန်းဝင်ရင်တော့စားရှိရပေါ့ဟုတ်တယ်အဲကျွန်တော်စီလာချင်းကျွန်တော် page လည်းရှိရပြီဒီဝင်ဆိုတည်းကျွန်တော်page ပေါ့နော် line ပေါ်လာကျွန်တော် charge လို့ရတယ်ကျွန်တော် personal account ဥမာလဲလာပြီးတော့ဆက်သွယ်လို့ရပါတယ်ကျွန်တော်ဝဝဲမဝဲပဲကျွန်တော်ကြီးလာပြီးတော့ပြရပါတော့ဟိုသူ့တိုင်ကျင်းနေလို့ဆိုအားလုံးပေါင်းဆိုဘယ်လောက်ရှိနေလဲပါလားဥပါအောဆိုရင်လေအဲကျွန်တော်ရှိလက်ရှိအခုကျွန်တော်မွေးထားတဲ့အားလုံးပေါင်းဆိုကျွန်တော်200ဝန်းကျင်လောက်ရှိပြီပြတော့ဒီရကျော်200ဝန်းကျင်လောက်ရှိရတော့အဓိကကျွန်တော် exotic pet တွေတချို့ကဆမွေးကျင်တယ်ပြအဲ့လိုဆမွေးကျင်တဲ့သူ recommend ပေးကျင်တာမဆမွေးကြည့်ပါဆိုကျွန်တော်ဟိုအရန်ချစ်ဖို့ကောင်းတယ်သူတို့ဟိုသူတို့တို့လိုအပ်တဲ့ဟိုအဟာရဓာတ်တွေ supplement တွေအစာတွေလုပ်ပေးနိုင်မိုးရအဆင်ပြေပြီဒီကောင်ကြီးဟုတ်ဒီကောင်နေလည်းပဲကျွန်တော်တက်ဆုံးနိုင်
ဒီကတဆုံးနိုင်နေသွားခြင်းနဲ့အဓိကတော့ဟိုအေးဆိုင်အေးဆိုတဲ့ဟိုဆိုင်အကြီးဖွင့်ပြီးတော့ကျွန်တော်တဆုံးနိုင်နေသွားခြင်းနဲ့ဟုတ်ပုံမှန်မရှိသေးတဲ့အကောင့်တွေမျိုးစိတ်တွေထက်ထည့်သွားခြင်းနဲ့ပေါ့ဟုတ် live ပေါ်မှာလည်းကျွန်တော်ရှာလို့ရပါတယ် twin အေးဆိုတဲ့ page ရှိပါတယ်ပြီးတော့ကျွန်တော် personal account ကျွန်တော်ကောင်းမြတ်သူ account မှာလည်းလာပြီးတော့live ဆုံးဆက်လို့ရပါတယ်ပေါ့နော်ဝဲဝဲမဝဲဝဲကျွန်တော်ရှိလာပြီးတော့လေ့လာလို့ရပါတယ်ပေါ့ဟုတ်